အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် Zwa Entertainment Channel မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ယနေ့တင်ဆက်ပေးမှာကတော့ပြန်လည်စမ်းသစ်ထားသောနန္ဒတိနဲ့နှက်ခမ်းနီဆိုတဲ့တေးရဟာတာဆက်လာလေးပဲဖြစ်ပါတယ်ခင်ဗျာဒီစီစဉ်လေးမစတင်ခင်လေးမှာကျွန်တော် Zwa Entertainment Channel ကို Subscribe လုပ်ပေးဖို့မေတ္တာရက်ခံတောင်းဆိုပါရစေခင်ဗျာအတိအတိတင်းသမျှကိုလည်းမလွတ်တမ်းနားတော်တာစင်နိုင်ဖို့ subscribe ပေးမှရှိတော့ခေါင်းဆောင်လေးကိုလည်းနှိပ်ပေးတော့ပါအောင်လို့တက်မှန်တောင်းဆိုပါရစေ။နန္ဒတိနဲ့နှက္ခမ်းလေးဟုတ်ကဲ့ဒီဇယ်လန်းလေးကတော့တခေတခါကနာမည်ကျော်ကြားလူကြိုက်များခဲ့ကယခုချိန်ထိတိုင်အောင်အောင်မြင်နေသောဇယ်လန်းတစ်ပုဒ်ဖြစ်တဲ့ဆရာကြီးဦးကျေးမွန်ရဲ့ပေါ့စင်နဲ့ပေါမွန်ဇလန်းကိုကြော်ရုံနောက်ခံယူကပြန်လည်စမ်းသစ်ရေးသားထားခြင်းဖြစ်ပါရခမ။အမမများပါခဲ့ရင်အရင်ဆုံးဂျိုသေးစာဖြင့်တောင်းပန်ကြတော့ပြရစေခမ။ဟုတ်ကဲ့ဇလန်းလေးစရအောင်ပါ。တောင်းစား回馬だ。回だ。お、け。シマリ騙にやれ。シンプルタを騙にやれ。メンターボーか、メンター。お、とはちょっと回だと言うと、シレ燃えたらべ。シマ回ぽ。おい、ほだ。ディガンか。姉様を顧問見てて顔ととたんや。妻たば騙にるれ。え。あら騙らぼ。メンはルリを撥び、陣てぽろべ追にだ。အခုအိမ်မှာဘာတွေဖြစ်နေလဲသိလားဟွန်းဘာလို့မသိရမှာလဲရှင်မနှက်ကပဲ online shop ရောင်းမှုပစ္စည်းသစ်တွေရောက်လာတယ်လေအေးအဲ့ဒါပြောတာပေါ့မင်းသိတာအဲ့ဈေးရောက်ဖို့လောက်ပဲသိတာအခုမင်းသားကြော်ကြီးအိမ်မှာအလုတ်လာလုတ်တဲ့အိမ်ပေါ်မှာခင်ခက်ခက်ခံနေခိုးပြေးသွားပြီကွာမင်းသိရလားဟွန်းအမလေးလေလောက်ကြပါဦးသွားပါပြီကုန်ပါပြီချဲလေးမပေါ့တရေလေး၆ဆိုတလို့ဖြစ်ပါပြီတော့အမလေးလေကိုတို့တော့ရှင်မကယ်နိုင်တော့လားယရှင်မကယ်နိုင်တော့လားလို့ဟဲ့ကောင်ပါဆိုင်ခင်ဗျာအေးမင်းသေချာနားထောင်ဟုတ်ကဲ့ပြောပါခင်ဗျာငါပြောတဲ့အတိုင်းလို့ကြားလားဒီကောင်မကနန်းမွေစံတို့လူလူအောင်တို့လိုခန္ဓာကိုယ်ပါညာတောက်နေကွာငါသားကငါနဲ့တူပြီးနှာဘူးဆိုတော့ဒီကောင်ကတဏှာယူပြီးပါသွားတာနေမဲကွာအေးဒီတော့ဒီလိုလုပ်ကွာအဆော်လေးကိုမရအောင်ရှာပြီးမျက်နှာရောတင်းတွေရင်တွေရောပါဓာတ်နဲ့မှုန့်ပြလိုက်အေးနောက်ပြီးကိစ္စပါတုံးပြလိုက်ကွာကြားလားဟုတ်ကဲ့ပါကျွန်တော်တို့အကုန်လုပ်လိုက်ပါမယ်ဟုတ်ပြီအဲ့ဒီကိစ္စအေးသွားရင်မေကငါဘော်ရာကြီးတက်တက်ထပ်ပေးမယ်ကွာဟုတ်ပြီလားဟုတ်ပြီအဖေရကျွန်တော်ဒီကိစ္စကိုဒင်ရပဲရှင်းလိုက်တော့မယ်ပြပြရှူရှင်နေစမ်းမှာခန့်ရဲ့ခန့်ကိုကြည့်ရတာတရဲမှရှူရှင်လဲလဲမရှိဘူးဘာဖြစ်လို့လဲပေးပြီအိုးပါကိုပြောပြောလေခန့်ဘာရဲတော့မဟုတ်ပါဘူးကိုရဲ့ဘာရဲမဟုတ်လဲပြောမနေပါနဲ့တော့ခန့်ရဲ့အော်မဟုတ်ဘူးလေကိုရဲ့ကို့ကိုကြည့်ရတာပင်ပန်းလို့လို့ပါအရင်ကဆိုတငယ်ချင်းနေနဲ့ဘီယာဆိုင်လေးတော့အလိုက်ကလက်ကလေးတက်လိုက် KTV ကလမင်းတို့ကျဲစင်တို့ပတ်စံကလေးအန်လိုက်နဲ့အဆူပြေနေခဲ့တာမလားခုကြတော့ဘီယာဆိုင်မတွားရတဲ့အပြင်လမ်းထိပ်ကဘီးဆိုင်ကိုတော့ငတ်မှန်အောင်တွားနေရတာလေကိုတနာလို့လို့ပါ။ဩဒါလားခင်ရဲ့။ဘာပဲတော့ချင်းချင်းတူတူမှုပြီးရောပေါ့ခင်။ကိုတို့စိတ်ညစ်ခံမနေပါနဲ့။ကိုအားတင်းပြီးဘီးကိုတောက်နေအောင်တောက်ပါမယ်ခင်။စိတ်ညစ်မနေတော့ကြာလား။ကဲကိုလည်းဘီးဆိုင်မှာချိန်ထားတာလေးရှိလို့တွားလိုက်အောင်မယ်။ဒီနေ့တော့အတိတ်တယောက်က
ဇင်းနဲ့စပါကလင်တိုက်မယ်ပြောထားတာကိုနောက်ကျလို့မရှိဘူးကဲသွားလိုက်ဦးမခန်းအမကိုရဲ့ဖြည်းဖြည်းချင်းတော့နော်အယမ်းမှုလို့အိမ်မပြန်နိုင်ရင်လေလူကြုံနဲ့ခန့်ကိုခေါ်ခိုင်းလိုက်နော်ခံလာပြီးတော့ကို့ကိုဂုံးပို့မယ်နော်ကိုအင်းအင်းခန်းဒါဆိုကိုသွားပြီကြည့်တဲ့လူလုံးနဲ့အသက်မထွက်စင်းနဲ့ဟုတ်ကဲ့ဆရာအိမ်ထဲမှာဟိုကောင်မတယောက်ပဲကျန်တော့တယ်ဟုတ်ကဲ့မင်းတို့အနေနဲ့ပန်ဝန်းကျင်ကိုလေ့လာအချင်းတွေကိုအကဲခတ်ငါအနေနဲ့ငါတာဝန်ကိုကြည့်အောင်လုပ်မယ်ဟဲ့ကောင်ကုစီတဲ့ပေးစမ်းမင်းနဲ့ထက်ကပရိဒါဟုတ်ကဲ့ဆရာရော့ဆရာရော့ရော့ဟဲ့ဟာနင်ပစောက်ဘက်ကိုပိတ်ပြီးငါလက်ညှိုးညွန်တဲ့နေရာမှာကောင်းကောင်းထိုင်နေစမ်းငုတ်ထုတ်ထိုင်နေစမ်းနည်းနည်းလေးမှမလုံနဲ့ဟော်ဒီမှာတွေ့လာတာအိုမနီနဲ့နင်ဆိုတဲ့ကောင်းမကိုနောင်ဘဝအတွက်သဘောပေးပြီးငါကိုယ်တိုင်နေရာရွေးပေးလိုက်မယ်ကဲကွာကဲကွာအော်မလေးဒုံနေတဲ့အိမ်နဲ့မြို့ပြင်ကတင်ရိုက်နဲ့နေပေလို့ပေါ့ကွာဟုတ်တယ်ဆရာထန်လိုက်ရတာမသက်သာဘူးဟေ့ကဲပါဆိုင်နဲ့ငခန့်တို့ကိုဆရာကြီးကခိုင်းလိုက်တဲ့အတိုင်းဒီကောင်မကိုမြေပါမြို့ရမယ်ဒီတော့ကျွေးနေတဲ့တူးကြဆန်းကွာဟာဟေးအောင်လေးအောင်လေးဝဆန်းဝဆန်းဒုက္ခပါပဲကွာအချိန်မတော်ကြီးအခုချိန်ကြီးဘယ်လူကြီးသားသမီးကများဒီဘက်ကိုကားမောင်းလာလဲမသိပါဘူးကွာဟုတ်တယ်ဆရာကောင်းပြီးအောင်နဲ့များငါတို့ကိုမြင်သွားရင်တော့ဟမ်ဆရာဆရာဆရာဟေးကျောက်တော့ကိုမြင်အောင်လည်းမကောင်းတော့တော့ကြမသိငါလို့ကားပေါ်ကဆင်းလာကမှတတိလုံးမိကုံချက်ချောင်းကပ်ပေါက်မရှိတဲ့အဖြစ်တွေနဲ့ရင်ဆိုင်နေအောင်မယ်ဆရာအေးကွာဒါဆိုကျွန်တော်တို့ပြီးရင်ကောင်းမှထင်တယ်ဆရာအေးလေကောင်းမှမျက်နှာနဲ့ဘာညာတကားမှလဲပရိဒါဒံယာတွေနဲ့ဆိုတော့တိတ်တော့မမှန်မီလောက်ကြပါဘူးလေဟုတ်တယ်ဆရာပြီးတော့ငါတို့လက်ချက်နဲ့သူ့အသက်လည်းငုံငွေပဲကျန်တော့တာဟုတ်ကဲ့အေးထားခဲ့လေလေထားခဲ့လိုက်ငါတို့အရင်လွတ်အောင်ပြေးကြမယ်ဟုတ်ကဲ့ဟုတ်ကဲ့ကဲလာပြေးကြမယ်ပြေးစရာရေးပြေးပြေရင်ကျုံးမမတားမငါကိုချက်ပိုင်းချီအနှဲ့အောင်အထုပ်လေးကျွေးပါရှင်တနေ့လာလဲရေလုံးကျုပ်တနေ့လာလဲရေလုံးကျုပ်နဲ့အခုငါ့ဘက်ရေပြင်းချွတ်နေပြီငါလဲလာအမေရှင်းရရှင်းစားချင်တာပဲသိလားမလားဟွကျုပ်ကိုတော့နေကြဝမ်းဆက်လေးဝယ်ပေးပါဆိုဘာလို့ဝယ်ပေးလဲတော့အော်နေကြဝမ်းချက်ဝတ်ကျင်လို့ပေါ့ဟုတ်လားဝယ်ကျင်တာပေါ့ခုနေ့ကမိတာကလာကောက်ရင်နာနာတီအကျွေးခံလိုက်ရတဲ့ကောင်းမလေးရဲ့ဝမ်းဆက်ရှိကြကိုအဲ့ဒါဝတ်ပါလားဟာ
အမလေးတော့မတာမစီရအဝတ်စားတော့မဝေးချင်ပါဘူးဟုတ်တင်းငိုင်းကုန်နေပြီးတော့မတာအဝတ်စားကြမဝေးရဘူးဟောမဝေးရရှင်မဝေးရဒီချင်းကျိုးမမတာမနေနဲ့ငါကတော့လေညဉ့်ညံတွဲမှာကိုဖြစ်မှာပါချစ်ချင်းရဲတယ်မင်းမဟိုဘယ်နာကညှိတန်ကြတယ်နနတိရှာမိရဲ့ဟာမလေးသူ့နေကြဝမ်းဆက်လာတောင်းတာထင်နေဟုတ်တော့ဟဲ့ဟာအဲ့ဟာဘယ်ရောက်သွားလဲတော့ဟာမရှိဘူးဟာငါလဲပေါင်ပြီးချဲထုတ်လိုက်တယ်တော့ရလဲတော့အဲ့တိုင်းကြီးပဲတခါမှလဲပေါက်တာမဟုတ်ချိတ်ချင်းရဲပါတယ်ဟာဟဲ့ဟဲ့လူကြီးတဲ့အတန်းဟဲ့လူကြီးရဲ့အတန်းဟုတ်တယ်။နင်ကမိန်းကလေးတက်တီရှိတယ်။တွားကြည့်ရန်။အော်တော့ယောက်ျားလေးလေပိုပြီးတက်တီရှိရမှာပေါ့။အောင်မဲတောင်မခြာချင်းနေတဲ့ပော့ပိရိုက်ပြလိုက်အောင်မဲ။တွားကြည့်ချင်ကြတွားကြည့်ချင်။ကျုပ်ကိုစအောင်တော့တယောက်ခဲပြစ်မထားနဲ့။အေးပါဟဲ့ဘာတော့ဟာဟိုဒီမှာဟိုဒီမှာဘာတော့ဒီမှာလေမျက်နာမှာတန်ရာနဲ့အမျိုးသမီးတယောက်တော့ဟုတ်လားဟုတ်တယ်တော့အဲ့ဒါခေါ်လာခဲ့ရမလားအေးအေးရွှဲပြီးတော့ထောလာခဲ့ကျန်းထောလာခဲ့ထောလာခဲ့ဟုတ်ကဲ့ဟုတ်ကဲ့အော်ကိုတုံးကြီးဘာတော့ဟာလာတွဲအောင်တော့ဩဒီတောင်မှနဲ့နားလက်ကတိုးနေတာကိုဘလို့လို့တိုင်လို့ရမှာတော့ဟာတော့ရလေတော့မနိုင်လို့တော့ကိုခေါ်တာမရှိရှိရနဲ့တွဲတော့လာကဲကဲနားလဲညှက်တွဲရမှာပဲလာလာလာမတားမချီချီမချချီမချီချီမချမ်းဟုတ်ပြီဟုတ်ပြီအတားလေးမနင့်ဘက်ကိုအာကျူငါ့ကိုတိတ်အာမကျူနဲ့ဟဲ့နင့်ဘက်ကိုအာကျူလို့အာနင့်အာတဲအာကဲမကျူလားငါလက်ကပဲ့တွားကြံပါပြီတွားငါအတားတွေကမွေးငါဟင်းတဲ့ကငါဘက်တွေလိုချစ်နေတာအတားတွေကရိနေတာတောင်မရဲ့တော်ကလည်းတကယ်တည်းပဲဟာညနာမှလည်းတွေးနေတယ်မချစ်ဘူးမချစ်ဘူးနာပေါင်းချက်ကြီးလိုက်အောင်မကြလားမြန်မြန်လှုပ်ဆမ်းမှာတော့ဟယ်လိုကဲမရှိပါဟယိုဥတ္တထလာကြဟုတ်ပါတယ်ကျွန်တော်ဥက္ကရာပါအခုစကားပြောနေတာဘသူပါလဲကျွန်တော်အတူရင်းမှုပါကျွန်တော်တင်ခါရကေဟာကစကားကြောနေပါတယ်ဟုတ်ကဲ့ပြောပါဟုတ်ဒီလိုပါကျွန်တော်တို့ဒီဟာမှာညနာမှာဒန်ယာနဲ့အညိုတမိတယောက်ရောက်နေပါတယ်အဲ့ဒါနည်းနည်း information ယူရအောင်ပါဩကျွန်တော်လာပြီးတော့လေ့လာဆင်ဆေးရမယ်ဆိုတော့ဟုတ်တယ်ထညာဩကောင်းပါပြီကောင်းပါပြီဒါနဲ့ကျွန်တော်ကားမောင်းနဲ့ကားဒရိုက်ဘာဘယ်ရောက်သွားတယ်မသိဘူးဗျဩကိစ္စမရှိပါဘူးလေကျွန်တော်စီးနေကြ level candy ကိုကျွန်တော်ကိုယ်တိုင်ပဲမောင်းလာခဲ့လိုက်ပါမယ်ဩတကယ်ရို့ညိုတဲ့ဘက်ကလှည့်လိုက်ရင်ကျွန်တော်တောက်ဖို့ရန်အတွက်မားပြီးရဲ့ချစ်လေးတပူလောက်ချွဲလာခဲ့ကြမ်းပါဦးဩရပါတယ်ရပါတယ်ရပါတယ်ဟုတ်ကဲ့ဒါပါပဲဘာမှလဲဗျအမျိုးသမီးကဒီမှာကြညနာမှာဒံရနဲ့ကြဟိုတောင်မှဟိုချားတဲ့ကညှိတန်ကြလို့ထောလာတာညနာမှာသွေးတွေနေပါလားခင်ဗျားတို့သွေးလေးပါလေစမ်းမကြည့်ကြဘူးလားအော်ကြာတုံမနားမလဲပဲကျွန်တော်စမ်းကြည့်ဦးမဗျာဟာသွေးကုန်လုံးတော်တော်မြန်းနေတယ်ဗျအင်းအဘူချိန်တထောင်ကျော်ဖြစ်နေပြီနဲ့တူတယ်အာ102 103လောက်ကြောချက်မှာထညာရတယ်ခမရမှာအားစေးလေးပါလိမ့်မရှိဘူးလားအားစေးကတော့ကျွန်တော်မှာဗရန်ကျက်ပေါင်းတို့ကြားမြအောင်တို့တော့ချိတယ်ကြစားစေးကရောမေချာကရီလာ
ကလားလေးတောင်လားဘာလန်းတည်ဦးအဲ့ဒါရဲ့နော်ဟိုတောင်မှတောက်တောင်နေတဲ့ဒေါ်ဖင်နေရဲ့ရှိရဲ့ဟုတ်လားအဲ့ဒါဆိုကလားလေးကောင်ဒါမှမဟုတ်မစ္စတာဂရိတ်နှလုံးလောက်တိုက်ထားလိုက်ဗျာအာတညာလေကလားလေးကောင်နဲ့မစ္စတာဂရိတ်ကအနူနူပဲလေကြာဟောအင်းအဲ့ဒါဆိုအစေးလေးအရင်တိုက်ထားလိုက်ဗျာကျွန်တော်မိသားစုဒေါက်တာကိုတောခေါ်လိုက်အောင်မယ်ဩကျွန်တော်တို့မိသားစုဒေါက်တာဟုတ်တယ်အာကောင်းနေကောင်းနေကောင်းနေဒေါက်တာကိုခေါ်ပြီလို့ရှိရင်ဒေါက်တာကိုအရင်လှုပ်လိုက်မယ်ကျွန်တော်နောက်မှလိုက်လာခဲ့မယ်ဟာလူနာအရေးကြီးနေတယ်ဒေါက်တာနဲ့အတူတူကြံလာပါအောင်ကြာဟာကျွန်တော်မအားသေးဘူးလေဗျာဟာတညလေပယ်တော့ကိုချီလို့လဲကြဩကျွန်တော်ကတိုင်းစီးတီးမှာစော်လေးတွေနဲ့တစ်တော့စော်ကိုချိန်ထားလို့ဗျာကြည့်ရလေခံရဲ့ခံကို့အပေါ်မှာအဲ့တလောက်တော့မရက်ဆက်တင့်ပါဘူးကွာခံအပေါ်မှာကို့ထားတဲ့မေတ္တာကိုခံအသည့်ဆုံးမှာဘာပဲဖြစ်ဖြစ်မရှိအတူရှိအတူအေးအတူပူမြလက်တွဲသွားရမယ်တို့ဘဝလေးမှာအခုတော့ကို့ဘဝဘီအီတော်တဲ့မျောနေမှာကိုမကြည့်ရလို့ဆိုပြီးကို့ကိုလိဟာကအဝေးပြစ်ခါသာပြေးသွားတော့ကိုရင်နာတယ်ခံကိုရင်နာတယ်အခုခံမှာလဲကိုနဲ့ရတာလားဘာလားမသိတဲ့ကလေးလေးတယောက်ဝမ်းနဲ့လွယ်ထားရတာဆိုတော့ကိုမဖခင်တယောက်အနေနဲ့တာဝန်အများကြီးရှိတယ်။ကိုမင်းကိုမတွေ့တုံရှာမခံ။ဟုတ်တယ်ငါရှာမယ်။ကိုမင်းကိုမတွေ့တုံရှာမခံ။ဟုတ်တယ်ငါရှာမယ်။အရာမို့လို့အင်မတင်နိုင်ရင်လေလူချုပ်ချင်းခန့်ကိုခေါ်ခိုင်းလိုက်တော့ခံလာပြီးတော့ကို့ကိုဂူးဂူးမယ်။ဟုတ်ကို။မတွေ့တွေ့အောင်လို့ကကိုရှာမယ်။ခံကကိုကိုထားပြီးထွက်ပြေးသွားတာဘလို့ထားလဲ Oh ကိုကိုသတိရပြီးတော့လည်းပဲခံမငိုပါနဲ့ချစ်တဲ့ရဲ့နဲ့ဝေလွယ်กว่าချောက်ဘွားကအဲ့ဒီတို့ပါပဲခံကိုသတိရတော့နေတိုင်းပဲလမ်းနဲ့လျှောက်ခံလည်းလွမ်းနေအောင်မလားကိုလွမ်းရတဲ့အလွမ်းတွေတော့ခံရစီစုပြီးတော့ခုပစ်ထားတဲ့ပန်းတွေကြောင့်သတိရတိုင်းညာဘက်တွေဆိုအလွမ်းပြေအောင်လို့အစမ်းနေတော့ Yeah Yeah Air Aja ni tau Eh Tadi jari nyari time ma Medo aluan bi aja ni tau Shani ome Ko shani ome Kango tadi jari Cita sayne shani ome Ya Shani ome Ko shani dome Kango tadi jari Do aluan na sayne shani ome Ah Shani ome Ko shani ome看过的地下比这的谁呢像你欧美像你欧美过像你都美看过的地下比这段的谁呢像你欧美像ဘဲသွားနေရတော့ဗျ။အော်ကျွန်တော်အညောင်းကြီးအညာကြီးအိချိုက်ချိုက်တွတ်တွတ်လုံနေတာပါကြ။ကောင်းနေကောင်းနေကောင်းနေ။ကျမ်းမာကြီးကစစ်တစ်ခွက်ပဲဗျ။ဟုတ်တယ်။ဒါကြောင့်မို့ဒီချိန်မှာအားကြရလာတိုင်းပဝင်ချင်းနှွှဲ့နေတာပေါ့ကြ။အဲလေဘလို့များစင်နှွှဲ့နေတော့ဗျခမားက။ဟောကြ။ချောင်းနှွှဲ့မိုင်းလိုက်လိုက်អော်ရလေကြ။ချော့ချော့အေးလို့ချော့ချော့ထားလို့ချော့ချော့တေးပေါက်ကြပါကြို့။တင်းတောင်းတင်းတောင်းဟဲ့ဟဲ့ဟာဆော့ဆော့လမ်းလျှောက်ကြပါစို့လို့ပြောပါဗျခမားကလေ။အေးလေကြာဟုတ်တယ်။အတုလို့ကျမ်းမာရင်လိုက်ချလို့အတုလို့တွေးတာတန်ရှင်းနေတာပေါ့ကြထညာကလေ။ဟမ်ပြောတော့တွေးတာတန်ရှင်းနေ။ကြည်တော့ပြက်မကြုံတမဲပဲရှိတော့လေဗျခမားမျက်နှာကြီးကလေ။အော်ဒါနဲ့ကျွန်တော်တို့မထောမတန်အုတ်ထုနဲ့ညမညင်အုတ်ထုဘယ်နှစ်ဘောလုံးပွဲချိန်ချလဲကြ။အော်မစွမ်းမတန်အုတ်စုနဲ့ည
ไม่มีอุซูล่ะจารย์รู้ลามะกัมมี่ซันนี่มาลงมั้ยล่ะဟုတ်ပြီဖိုင်လူကြီးဘဒုထားမလဲဩဒိုင်လူကြီးကတော့မျက်စိရှင်းရှင်းနဲ့ဖိုးဖားမှောင်ကိုရွေးထားတယ်ဗျဩကောင်းနေကောင်းနေခေါ်တဲ့ကိစ္စကဩခေါ်တဲ့ကိစ္စကကျွန်တော်မြန်မာနိုင်ငံလုံးဆိုင်ရာတရောင်းစားနှစ်ပတ်လေဝင်ငွေထွက်ငွေစီးရင်ရှင်းနိုင်လုံရအောင်လေဩဒါတွေကျွန်တော်အာယုံ report လုပ်ပြီးပါပြီဒါဆိုကျွန်တော်အဲ့ဒီစီးရင်စစ်ကြည့်ကြည့်တယ်ဗျရပါတယ်ရပါတယ်ဟုတ်ကဲ့ဟုတ်ကဲ့မိမရေညင့်ညင့်အောင်မလေးဗျချစ်ချစ်ပါဗျဘယ်နဲ့ညှင့်ညှင့်လို့ခမရကလေဩတုံမိမ့်မှာပဲကြာအတဲတဲကနေညှင်းပြီးတော့ခေါ်တာပဲဟာ ਉ ဟာဗျာနွားကြမြင့်ကလိုက်တာခမရလည်းရွတ်ရွတ်ခေါ်စမ်းမှာသူ့နာမည်သူခေါ်လိုက်ကဲမိမ့်မရေဟေးမိမ့်မရှေးအဲ့ဒီမှာနာမိကန်တစ်တာတဲကနှစ်ချုပ်ချင်းချောင်းနဲ့ခုနှစ်ချက်နှစ်လက်မတီဗီရှင်ပေါ်ကမာပြီးရဲ့ချက်လိုက်တလိတ်လောက်ယူလာခဲ့ကြမ်းဟိဟုတ်ကဲ့ဟုတ်ကဲ့ကိုတုံကြီးအေးကြောဒါလားအေးဟုတ်တယ်ဟုတ်တယ်ရှော့ရှော့အေးဒီချအုပ်ကိုဂယုချိုင်နော်ဒါညမကြီးတကြီးလုံးနဲ့ပတ်တက်တယ်နားရရနားလေပါတယ်တော့ကိုယောက်ျားလုပ်တဲ့အလုပ်ကဘာလုပ်ဆိုတာတိတယ်မို့လားသိပါတယ်တော့ပေးချမ်းချက်လိုက်ရှော့ဓမ္မဆက်လိုက်ဟောဟောကြာဟဲ့ယူပြီးကြီးပါလားတောင်းမဟမ်ဩရှင်ပြောတယ်82လက်မှာတီဗီစင်ပေါ်မှာအဲ့ဒါပဲရှိရာရှင်ဟောကြာนี่หนูน่ะบาจ้อไล่เลยฮะนี่กูมาบี้เย่โหลจ้อไล่ได้มุล่ะฮั่นตองมาฮะถูกเลยจุกก็เลยกำมันกันนั้นสรเอาอ่ะมาฟีเอถึงโหลอยู่แก่ดาရှင်ตีร่อมาเว้ยนี่ง่ารอเลยน่าอยู่วีมาตอกตาบะลอกจาบีเลยเฮ้ตีบาเลยရှင်กูตกจี้เย่ฮะโหตะรองจาฤเนี่ยปัดแตนี่โหลน่ารูบีมาตอกตาบะลอกจาบะเลยฮะบะโหลเลยนี่ง่ากูเตียงตัดนี่ดาล่ะฮั่นตองมาฮะမဟုတ်ပါဘူးကိုတုတ်ကြီးရဲ့ဒီယူဘီကအစရင်လာချင်းရင်တိုက်ဖို့ဝဲထားတာတောင်းငါရဲ့ငါတောက်တာမဘီရဲ့ပဲဆိုတော့နှင်းမတီးဘူးလားအောင်မလေးကိုတုတ်ကြီးဟာရှိတာပဲတောက်လိုက်စမ်းပါခမရရှာရှီလိုက်တာဗျာမဟုတ်ဘူးကြမတာတို့အာဖျဲပြီးတို့ကထဲ့တယ်လို့ချင်းမှားကြအောင်မလေးဗျာခမရကလည်းကြောက်ကြတယ်ဒီတောင်းငါနဲ့ငါကတော့လေဟွန်းကဲပါရှင်ရော့မိချစ်အောင်ဟဲ့အော်ချစ်ဖို့မိချစ်ကဘယောက်နေတော့ဩရှင်ပြောတဲ့မိချစ်ကအင်ကိုလာကောက်တဲ့သူယူသွားတယ်ကိုတုတ်ကြီးရဲ့အဲ့ဒါမီတာကမဆောင်လို့ဆိုပြီးမိရလည်းဖြတ်ထားတော့နောက်ပွဲမှာထင်းမိဖို့နဲ့ချက်ရင်ရှိရထင်းစာယူလာခဲ့ရတာနာကိုအထင်းမိကြတဲ့တို့မပင်းနဲ့အဲ့ဒီထင်းအညော်တွေကနာအနာကိုရင့်နေဆိုတာနင့်မတီးဘူးလားဟမ်တောင်းမကဲပါရှင်သိခံလိုက်ပါအောင်ဒါဆိုလဲကျုပ်သွားဝယ်လိုက်ရမလားကဲကဲကဲယူမနေတော့ချက်လေးကိုယူသွားမိကိုခလန်းလန်းမညှင့်နာစီအဲ့အညော်တွေကိုမလာချင်းနဲ့ဟဲ့ဟဲ့တောင်းနေတိုက်တယ်တောင်းနေတိုက်တယ်ဒီဘက်ကိုမလာချင်းနဲ့အေးကဲချောင်းချိုးပြီဘယ်လိုလဲနင်းနောက်တရားတက်နေတာလားဟမ်တောင်းကဟမ်အောင်မလေးကုတ်တုတ်ကြီးရဲ့ကိုချစ်လို့ယူထားတဲ့ယောက်ျားကိုကျမတေးအောင်တတ်ပါမလားရှင့်တောင်းမနာနင်းကိုချစ်လို့ကြိုက်လို့ယူတာမဟုတ်ဘူးနော်မိဘအတင်းပေးချလို့ယူရတာနားရဲ့ไปบ่ได้ปุ๊ดอหุต้าเวขะมะอยู่แม่จิงโกอู้เนี่ยโกซันเตียงจี้อยู่มาบ่เผ่ไม่ติดหูရှင်จม่าก็เลยฉิหลูอยู่ไล่ตาเวเฮ้ยหลูเน่นาโขขะมะจี้จ้อจังจม่าเน่นาบ่ผิดนี่หลูเลยเป็ดจ่าတော့မလို့ဖြစ်နေပြီဗျအကြီးတူထွက်နေပြီเฮ้ยหลูเฮ้ยหลูขะมะจကားจ้อရင်ညက်နာကိုจี้จ้อจ๋าเฮ้ยเน่นาจี้ပြောတာပါဗျဟုတ်တယ်ဟုတ်တယ်သူနဲ့ကျမကလေသူကကျမကိုချစ်ပြီးယူလို့အိမ်တော်ကြတာမဟုတ်ဘူးရှင့်ကျမကသာတပတ်သက်ဆွဲလမ်းပြီးသူ့မိဘတွေစီမှာကျမသွားတောင်းယူလာအင်းအင်းတော်ချန်တော်ချန်တောင်းမနေမချက်ပြိမဲ့နားချက်တယ်နားရရအောင်မလေးမချက်ပါဘူးရှင့်လင်းယူတာအပြစ်လားရှင့်ညတန်းကြရင်လေတတုတ်ကြည့်ရဲ့ကျမချမ်းလို့ပါဖတ်ထားချမ်းပါဘုဒ္ဓတူကအိုင်လုံးကျူလုံးတော်ချန်မရဘူးလူဘိုက်ဘောတက်ခွာချီချစ်လို့ပါအမလေးတထားတဲ့2000လေးကိုချလို့ချိုချုပ်လိုက်ပါလေးလာပြီးကြွကြွကြွဆိုကိုက်လိုက်နဲ့အမလေးလေမယုတ်ပါနဲ့ချိုထောက်ကျိုးမရဘူးလာလာပယူနေတာအမလေးလေဒီနှကောင်းကြီးကိုချလို့ဆိုပြီးစုပ်တယ်ဘာကြီးကိုများဆွတ်ဆွတ်ဆွတ်ဆိုပြီးကိုက်လိုက်သေးတယ်တေးဘာမှကြောင်းနေတောင်းမနာအချီအဝေးပြီးလို့ချီရင်တောက်ဖို့ရန်အတွက်ပိုတာကြီးချွတ်တဘူးနဲ့ရိုင်းဒီတဘူးအတင်းထုတ်ထားတဲ့ဟုတ်ကဲ့ဟုတ်ကဲ့အကိုဩ
ကျော်ဘာတော့ဟိုကျမလေးရှင်တော့ကျမဟုံလေးရောထောက်ထားလိုက်ရမလားဟင်ဒါဒီတော့မနဲ့အဲ့ဒီကျမဟုံကနောက်အိတ်ကန်ဒီမှာတောက်တာနင်မတီးဘူးလားအာတည့်ရတည့်ရတည့်ရကောင်းပါဗျာဒါနဲ့ဟိုတနေ့ကညနေမှာတန်ရရတယ်အမျိုးသမီးအေးအမျိုးသမီးဘယ်မှာထားလဲဗျာအော်ဟိုညာကြီးတွေ့တယ်တရားလားညနေမှာတန်ရရတယ်အမျိုးသမီးလေးအေးဟုတ်တယ်ဟုတ်တယ်တွေ့တယ်နေလေ แล้วแต่จนเราย้ายมาปုံเนี่ยอนีเนี่ยก็เราจะมาปုံเนี่ยเลิกไว้ท่าเลยจ้ะอ๋อตู้อปู่ไล่มาล่ะอู่ไล่มาล่ะเปียอโจไล่มาท่าบาดิอ๋อโอเคโอเคโอเคเอ้จนสกาเปล่าจินโหลข้างหน้าเราขอไปบาล่ะไม่มาเอ้ใช่อะดิอโจไล่ก็ไม่ปုံเนี่ยนะเปอันซีตุงยะตุงยะคงลิลิ6กูขอลากระจังเฮ้โอเคโอเคอ๋อนัมเบอร์ตองอลุยะนี่เว้ยครับเนี่ยฮ้อฮ้องมากูตกจีฮะชอบพี่ตออ๋อเอ ညာဘက်ခြေတော့ကောင်းကောင်းမတန်သေးပါလားဗျအေးကြစိတ်မကောင်းစရာအဲ့ဒါဘယ်ဘက်ခြေတော့ပါရိုက်ချုံမလို့စဉ်းစားနေတာဟုတ်တော့နောက်တော့ပါကြကဲနင်တွေ့တဲ့အခါမှာလိုတာသာကျော်ဘာမှအားမငယ်နဲ့ဟုတ်ကဲ့ကျမဒီမှာနေရတာစိတ်ချမ်းသာပါတယ်အေးအေးအေးဒါပေမဲ့စားရတာစံနဲ့နဲ့ကျန်းနေဟာဟာဟာစားရတာစံကျဲတယ်ဆိုပါလားဗျခင်ဗျစံကောင်းလေးပါလေးကြမရှိဘူးလားဗျချန်ကောင်းကချန်ခွဲတဲ့နဲ့မှာ ပေါ်ချမ်းမွေးနှစ်တိမှချီတော်တဲ့ကြအင်းအဲ့ဒါတရင်မြပေးလိုက်ဗျာအေးကြကဲတရင်လာတော့ဟုတ်လားမနေမိုးလေးတော့တရင်လာထုတ်လိုက်ကဲလူသားကြောလူသားကြောဟုတ်ကဲကျမကိုခုလိုကျွေးမွေးဆောက်ရှောက်တာဒါဂျေဆုတမားရဲ့ရှင်မလိုပါဘူးဒါလူမှုရေးအရာပဲအမေခင်ဗျပြတ်လာကြည်လားဗျပြတ်ဆိုတရုံးမှမချီတော်ဘူးဗျဟာသူ့အလိုတွေပဲပြောနေတော့တာပဲဗျဟိုဒါနဲ့လေကျမအပြင်မှာထွက်တောင်းခြင်းနဲ့ အကျင်းမှာထွက်တောင်းခြင်းနဲ့ဟုတ်ကဲ့တောင်းနေဆိုတာလွယ်တယ်မြအောင်မင်းနေလားငါနာမှာရဲတောင်းနေဆိုတာလူတိုင်းတောင်းလို့ရတာမဟုတ်ဘူးနေကမနေ့တနေ့ကမှတရောင်ကြလှုပ်ချမယ်ကြံသေးတယ်အေးလေဒါတောင်းနေချူတာလေတချင်းချူတောင်းနေနေရမှာအမျိုးမျိုးချီသေးတယ်အင်းစိတ်ကြီးလက်ကြောင့်အနေနဲ့ဒီနေ့တော့တောင်းခြင်းတပတ်ဆိုကြုတ်ခွင့်ကျူလိုက်မယ်ဟုတ်ကဲ့ကောင်းပါတယ်လေလေလာတဲ့တဘောပေါ်ကြဘ
အမေအစကောလေအစကောကမြဘယ်သူထဲမှာလုံးကြအဲအဲအဲအစကောကိုဟာအစကောဗျာအင်းအင်းအဲအစကောကိုကျွန်တော်မင်းမှာထည့်လိုက်မယ်ဟာစိတ်ချရပါမလားဗျစိတ်ချရပါတယ်ဒီတောင်မဂျူရထာအစ်မကပတ်အနေရထားတာကြအလဲလဲကောင်းနေကွာနင်လမ်းမှာဘဲတွေဘာတွေကရည်ရည်ရထားလို့ရင်အိုက်ဆိုပြီးဆွဲချကြလိုက်ကြလားအောင်မလေးကိုတုတ်ကြီးရလဲကျုပ်ရဲ့တက်တီကြောင်းလဲတော်သိသားနဲ့တယောက်နှစ်ယောက်ကတော့ချကြလိုက်ချလိုက်ပါပဲနည်းနည်းလူအုံညိုင်တော့ခံလိုက်ပေါ့ဟုတ်တော့ရှေ့အဘာလေးရှောက်ပြောနေတာလဲဟမ်အဲ့လောက်ရှာငါလည်းမနိုင်ဘူးဟာအေးလေတောင်းတဲ့နေရာလဲငါကြောလိုက်မယ်လေးနာရီတောင်းဆိုတာနဲ့တင်းကြီးတကားပိတ်တယ်အရာကြီးချိုက်စိတ်ချပါအဲ့တော့မှတ်တော့အောင်နော်မှတ်တော့အောင်လေးနာရီထိုးပြီးဆိုရင်တကားကိုကြမ်းမလာနဲ့တော့အမစူလီမိဘငါချောက်ဒီကဖယ်ဒီကားလွတ်လိုက်မယ်နော်တောင်းရတဲ့နေရာကြောလိုက်မယ်တောင်းရမယ့်နေရာကကျုံကြီးလန်းနဲ့ဟုံးလန်းထက်ကိုတောင်းဟန်တာဝီအဝိုင်းကိုတော့မတောင်းနဲ့အဲ့ဒီမှာသူ့ရက်ကောင်နဲ့သူခွဲတန်းချပီးတာတွေရှိရဟုတ်တယ်ဟုတ်တယ်ငါပြတနာအတက်မခံနိုင်ဘူးနော်တို့လူကြီးချင်းပြတနာတက်ရမယ်အလုပ်ကိုမလုပ်နဲ့ခမရမျက်နှာကြီးရဗျာငကိုကလေးကပြက်ပြီးသားကြီးကိုခမရလေကဲအဲ့တော့တောင်းရမယ့်နေရာလဲကြောပြီးပြီအဲတောင်းမှုတောင်းနေရလဲအရေးကြီးတယ်အေးဆိုင်တဆိုင်မှာလူငယ်တယောက်ကဘာပဲတီးတောင်းနေရဟုတ်ကဲ့ဘယ်ငနဲ့တော့မတောင်းလိုက်နဲ့ဟိုလူကဒေါသထွက်ပြီးဖန်ထွန်းနဲ့ကောက်ရဲလိုက်လို့ခေါင်းတွက်နေမယ်အေးသူကအေးတောင်းနေတဲ့နေရာမှာခွက်ကလေးကိုကိုင်းပြီးအတားလေးရန်နေအမျိုးသမီးတအုပ်လောက်ချိုင်ရှိကလည်းထွက်လာရောအဲ့ဒီအမျိုးသမီးတွေကြောင်းအကိုကြီးရဲ့နားတောင်းလောက်ပြေးပါအတူကြီးရဲ့နေအတန်ကြတော့အမျိုးသမီးတွေကနေကိုလှဲ့ကြည့်ဟဲလဲနေကိုလှဲ့ကြည့်တော့ဟိုလူငယ်လေးကိုပန်းရင်အောင်းမယ်လူငယ်ကလည်းဟိုအမျိုးသမီးတွေကြည့်နေတာတူတိဟဲလဲလဲနောက်ပိတ်ချုံဘာလို့ရမယ်မသိဘူးချေရန်ရန်ပြီးထဲလိုက်လိမ့်မယ်အေးပေါ့ခြေတနာချီလို့တော့မဟုတ်ဘူးချေရန်ရန်ပြီးထဲတာဘယ်လိုထဲတယ်ဗျာရဖို့အရေးကြီးတာပဲโอ้ยยังๆๆบ่จั่นยาบ่อี้จี้ดิหอบุล่ะจ่ะแม่นๆๆๆดูจ้อดาดิอารมณ์หมัดท่าเนาะโอเคดาตะร้องจ้าดุริยะช้างมิบัวอาจารย์มาป้ายป้าไหนเนี่ยโหดช้างมิบัวดิบ่ได้ชี้ได้ล่ะชี้ดาบ่อาจารย์ทัญญาอ่ะแหละก้าวเนก้าวเนก้าวเนโตตัดหมู่ชี้ดาบ่ยาแกๆๆโหตองมาไล่ตัวโอเคกูตุจี้เอ๊ะๆเนี่ยงาอัจฉกอแท้อ่ะเนาะติบาเด้ရှင်ตองมาอปูงวยช้ามาเนี่ยตั้วฮะตูอ่ะไอ้อีจินชี้ล่ะ
อ่าดีตรงมาตะถาตะถาชวนมั่นลงก้าดิเนี่ยป้าป่าดอดาดีตรงมาบ่จ้ะฮ่าๆๆๆอ่าเค้าเนี่ยเอาด่าเว้ยเปียอีจ้าฉิฉิเย่ดิดันเนี่ยดิเนี่ยจนจ้อแก่ดิแท้มาบ่เนี่ยไม่ชิ้นเล่นน่ะฉิเลยจ้ะอ่าเค้าเนี่ยเล่จี้กะเลยเปียโหตินดีๆเนี่ยหี้ซอนนั้นเนี่ยเปียทัญญากะเลยจ้าดีหลอกคลี้ดอตีมาบ่จ้ะอ่าตัวเอ้ยเลยจ้อจ้ะบ่จ้อจ้ะบ่จนเนาะอย่าบ่ฮะอะฉะตรงอ่ะไอ้ดีหลอกไม่ชูละ
อ๋ออะไรยอกาเจ้าชินลูกเสียวินตั้วจ้ะรอเสียวินก็มึงยอกาเจ้าชินเนี่ยเล็กตาเนี่ยพูดตาช้าบ่าเด้บ่ดออะเป็ดอะเป็ดผิดบ่าเลยแม้ซุลูกอะไรเล็กตาเนี่ยพูดตากูช้าดาตะเชเชตะจากงลูกจ้ะอืมอะไรตังเงินจิงอป้องนี่นี่ก็ตกจี้เด้แม่บ่รู้ฉิดล่ะตรงตะนาลูกงาตองไปตะทองไปอะดิปะฉันลีฤญุอ๋อะดิปะสันลีฤสุเอปะฉันลีฤญุญุบีอ๋อ ปะสันลีฤสู้ๆบีบ่ะเอ้ปะฉันลีฤทะญาจ้อตะโลลุบๆบีโกก็หล่าจินลุปะริงปูตั้วบีรอเล็ดชุกลิงตะควินตั้วลุบฮ่อเล็ดชุบีบีลาอยู่รอชุรอเล็ดชุแมจันรอเล็ดก็มะฉิบ่ดอฉะดอกชุแมจันรอฉะดอกก็แลมะฉิอั้นๆมะฉิฉิดาชุแมชุรอก็อ่า ฮะไม่มาพาร้องตอกฮะลาซ้ํามาอ๋อฮะทุกข์บาเบ้อมลีน่ะเด้นี่มันคักๆกันเดียวลูกแลค้านนี่ยาเด้ฮะเอ๊ะจม่าแลใส่ปูนี่ล่ะบ่ရှင်บ่รู้แม่ลูกอ่ะมลีโลอ๋อดางารู้ยอกจ้าดิอะลูกกิจฉ่าหมอบผู้ฮะนินโนเมกลีดิกิจฉ่าอ๋อจุ๊ดโตเมกลีกิจฉ่าซุเบ้แม่จม่าแลตะค้ามาม้วยพ้าผู้ล่ะบ่ฮู้ရှင်เอ๊ะอะล่ะจี้ชี้ยินย่ะมั้ยฮะอะเฉิงบ่ตอจี้มามีพ้อหยังเนาะอะกုံลงคักกုံเนาะมาเบ
Dan yang ngah, sui dulu nak jodoh gu, luya mea, tuah ajang jah tau macam ni. Tuah jah lah, iye ajang hai cuyen. Di dalam ni macam gua luya macam ho lah. Luya mau sih, luya mau. Siapa kalau dia sibuk ni leda? Alam sendiri macam dia. Lepas ni macam ni, kalau dia mau pergi, tung tung lau pergi ada aku. Jangan tuah korang malai pun belu. Tadi ni nama pergi ada siapa? Eh, ho lah. Iba gua, nuiye je iye gua ajang macam ho bahu. Acin je muka diga bah. โอเคโกดูจีเอโอเคโอเคนาเลยจ้าโอเคมีเนี่ยดีใจเนี่ยลูนี่อ๋อฮัลโหลอะไรเดนน่ะมันนี่ยี่จังชีน่าอุทธรณ์เลยฮัลโหลโอเคว่าเสียเอ๊ะจ้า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 เอามาเลยนาเลยจ้าเอามาเลยนาเลยโอ้ยนาเลยอาดีนาโน้ยว่าใส่เบี้ยตั้มีนาเลยโอ้ยนาเลยอาดีนาโน้ยว่าใส่เบี้ยอ้าอ้าอ้าฮะว่าพี่เสียเอ๋ยว่าพี่ไม่กลิ้งเสียเอ๋ยไม่กลิ้ง เด็กก็ต้องจีเอ๋ฮะว่าว่าไปไปลองลงจีบ้านเสียเอ๋ฮะหูเดียวจ้าวันใดด่ะถ้าบอกเบี้ยวันนั้นจะเบี้ยคลีเอาลูจีเอาเจ้าเจ้ามามาจีเดือดสุดาเบี้ยวันใดเลยจ้ะถ้าบอกเบี้ยเอ็งก้าชูโร่เอ็งก้าชูป้ามาท่านนายเอี่ยวละจ้าก้าเอี่ยเจ้าเชียอันนั้นมาอันลุงชูเอ็งเจ้าดูติงเอ็งก้าอันนั้นเอี่ยชูโร่กันจ้าจะมาเก้าหกเอ็งมาเก้ามีไม่รู้ ติงยังคงเนี่ยมวยเด็กเขาเลี้ยชัวร์ที่ผมเล่นมันมีโน้บี้ฮ่าฮ่าฮ่าท้าบอกว่าเยี่ยดีอาจีตัวบิลลี่ท้าบอกว่าจ้ะนี่เป็นองค์เจ้าฮะเฮ้ยลูกมวยเด็กเหรอจ้ะเอ้ยเขาเด็กเป็นอะไรมวยเด็กทุกเจ้าเด็กเขาเลี้ยมาเลี้ยบี้ตัวมวยเด็กเฉยมาอันนั้นก็เลยมวยท้าเลี้ยบี้อ๋อเนี่ยมวยเป็นอันนั้นจ้ะเอ้ยเขาเด็กโอ้โหลีสามตัวกูเป็นเอ้ยเขาเด็กสามตัวกูเป็นยังมวยเด็กอันนั้นจ้ะเอ้ยเนี่ยมามวยเ
ညမှာမွေးတယ်ခလေးလေးချစ်နေတယ်ဟုတ်တယ်ညမှာလည်းမွေးတယ်ပန်းကလည်းမွေးလာတယ်ချို့တော့ညမွေးချို့ရင်မကောင်းဘူးလားကြဟာကောင်းတာပေါ့ဗျာခေါ်ရလဲလွယ်တယ်ဗျညမွေးအေးကောင်းတယ်
တော့တော့ဒီကလေးလေးကိုကျုပ်တို့ကိုယ်တိုင်ညာမွေးလို့အညီပေးပြီးတော့တထောင်ကြပိုင်အဖြစ်မွေးကြလိုက်ရင်မကောင်းဘူးလားဗျာကောင်းတယ်ဗျာဒီနေ့ကချပြီးတထောင်ကြပိုင်အဖြစ်မွေးကြမယ်ကြမောင်မယ်တွေရှင်အပန်းဖြစ်ရိတ်တဲ့အကုန်ရောက်ကြပြီလားဟိရောက်ပါပြီအေးရောက်ရင် number 1 map body number အန်ချီ3-3-9-1ဘာရရကလေးဟိဓာတ်ပေါက်ရပါတယ်ဟာဓာတ်ပေါက်ဆိုပဲငါရင်စမယ်ပေးစမ်းဟာဓာတ်ပေါက်ကလည်းလန်လိုက်တာဟာဘာအနံ့ကြီးမှမသိဘူးဒီဆိုင်ကမဆာလာညံ့နေအဲ့ဒီဆိုင်မတော့နဲ့ဆိုင်ပြောင်းတာကြာလာဟုတ်ကဲ့哦一百三百六呀嘞东东哈别说了嘞哈东东说了给你家中的你瞧瞧瞧好给哎就在就在好给哎对对百千百六呀嘞东东东东你家中的瞧瞧瞧真的哪里来家呀好给哎今天你阿嘞有请你把你抓起然后家妈地接呢你家晚上可以把你捂住好比啦好给哎安宁家你妈妈进来哦阿伯就阿米松店嘛记对卡家的好啦好给你家记住阿路家路查人阿空的把这个用那么查呢本来就是一天见的比如嘛阿姐嘛弄见哪里啦好给让那里期间嘛记不住了阿姐嘛看哪有嘿嘿嘿高呢高呢让咱时间听听一会儿吧南北都马宝的南北安提东亚东亚东亚空奶奶都是诶把这家里是啊今嘛给梦ဒါပါတော့ကိတ်မုံလေအာဂျုံကျန်းနေမချောက်ဟုတ်တော့ခမရလေအလကစားရတာကိုပဲကျန်းနေလို့ရွေးနေသေးတယ်။အိုးအလကချရလေကောင်းမှချမှယောဂအချစ်မခံနိုင်ဘူးကြ။ဟုတ်တော့နေပေါင်းခမရကဘာယောဂဖြစ်မှစိုးရသေးလို့တုံးဗျ။ဟာညံ့နာမဝက်ချံပေါ်တော့ပနဲ့လုံးမလို့ကြ။ဟာဒီမျက်နှာကြီးများဗျာဝက်ချံကြောက်ရသေးတယ်လို့။ကဲထားဟေးဖက်စားဘယ်လောက်ရသလဲ2000နဲလာကြည့်တာဟမ်2000အေးရဒါနောက်ကြလို့အေးရထားနောက်ကြလို့အလုတ်ကပြင်းရပြင်းအေးရထားကနောက်ကြမလေးမှာမလေးစားပဲကိုကဲရုပ်2000ကို2ချက်တုံးနဲ့4000ယူဟုတ်ကဲ့ကဲသွားလာချမ်းဟိုတောင်မအဲလုံကြီးချုပ်လာချမ်းအဘောကခြုံထားတဲ့လုံကြီးဟာဟာជីချမ်းဝမ်းချက်ဝှက်ထားတာအဲជីချမ်းနေချောင်ဝမ်းချက်နဲ့ဟာတရောင်းကြကဒီပူချိန်တိုင်းတွားတောင်းလားဟုတ်တယ်ဟာတရောင်းကြချူတာအကျဲအချုပ်ဝေ့ရတယ်ဘာလဲပတ်ချံတောင်းမရရင်အကျဲမအလုတ်ချစ်ဖို့ဝတ်တော်လာလားဟမ်ဒေချင်းကျိုးမမတာမဟမ်အကျဲဝေ့ပါလားအကျဲချုပ်ဝေ့ပါလားအပြဲမှမရှိဟာဟာမရှိလဲကိုယ့်ဟာကိုချဲ့ဘောဟာမတာမရဲ့ဟာဘာတုံးဗျအဲ့ညီကိုကြောတာဘာကြကြောလိုက်ရင်အကျဲမချီဘူးမချီဘူးနဲ့နှင်းမှာယောက်ျားမချီဘူးလားရှိတယ်ရှိအေးယောက်ျားချီရင်နဲ့အကျဲမချစ်ဘူးချူတာကတော့ဟာဟာဟာဘာတော့ဗျခမရဟာယောက်ျားလုံးကြီးအကွဲလေးတွေဗာလေးတွေတော့ရှိနေတာပေါ့ကြကြောလိုက်ရင်အကျဲမရှိဘူးအကျဲမရှိဘူးနဲ့ငါ့ကိုချင်းကြီးပေးတယ်တောင်မှကျန်ပရိုမိုးရှင်းရထားတာမကြတဲ့ဘူးနောက်တစ်ခါအဲ့လိုတွေးရင်နင့်ကိုချက်ချပိုင်းနှိချခြင်းမယ်တောင်မှတော့မပြဲရင်ဘာလုပ်ရမလဲမပြဲရင်ဖျဲရမယ်တဲ့ဟုံးမဲအတန်ကူကတည်ရင်ကျိုးမလင်းငယ်နေမဲ့6ခွက်ကဲနံပါတ်3အာဗျာနံပါတ်3ဗျခမရမြန်မာလိုခေါ်စမ်းပါဗျာအာအဲ့လိုပဲထောင်မကြကဲနံပါတ်3မပရိနံပါတ် NC 26 33ဟာအာအာအာជីတန်ជីချန်ခေါ်တီဘော်ဒီတော့ကိုင်းပေါက်ချလိုက်ကြီးတယ် W လဲတူ W လဲဟေးတေချင်းကျိုးမဟာဟာငါမိန်ဘာတော့တော့ဟာငါမိန်မှာပါလားဟာဟေးမျက်နှာကပြောင်းတော့ပါလားဗျခမရကမိန်မဘာတော့ပတ်ချံအဲပတ်ချံဘယ်လောက်ရအောင်လို့ဘာပြောရဲပတ်ဆံအေးချုပ်ဒီနေ့တပြားမှမရအောင်ဟောကြာဟောကြာနေ့ကငါတောင်းခိုင်းလိုက်တာလေတောင်းခိုင်းရင်ဟမ်ဟောတော့ရှေ့ဝကျမမတောင်းချင်ပါဘူးလို့ဘယ်နှခါပြောရမလဲဘယ်တောင်းချင်မတော့6ချင်းကြည့်နေတာကို မတောင်းချင်ဘူးတော့
cho lại những cha mà mày yêu bây giờ mày nhà này cho tiền này đi cha của cô bắt đầu ta nào mà rồi cho mày nào đấy đi đại mày mà ta nào chứ nè ý ha đi đâu nhà này cho tiền đi ra nhà này cô cho đâu phần này này cô đã nhiều mày thì chính chú mà tao mà tao cho cô một xe này nó lắc lư đi con đi liền ông cái này bắt đầu mà là hả à mày lấy anh lão khé à khé gì thì mày lâu này mà bu ý bố về lâu chưa mày cháu chơi chơi gì đâu cô đi mà cho thằng nhà chơi chơi gì chẳng hồi đấy xin bỏ ra bao lâu chả bận rồi ừ cho ra mà bảo đấy đi đi đâu mà to cả mà ha nhà cha đi ra mau cháu trong đi đâu đi ra mau cháu trong đi đâu mà ở đây đấy chứ nghe mà ta có đi mà bỏ cái người cả đấy chứ biết à đâu mà nhà thì u đi đâu mà nhà thì u vậy chụp đi mà chụp đi mà cái đi hết đi hết đi hết bê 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 bà đi liền nên ông bê đâu mà chăn cho u liền bà lấy xin à hả bà lấy xin à ngà đóng cái cục chuột là công mà hả ông mày xin à lấy chuột cái sợi cục tì ra này khnạ khnạ béo này à lì ờ đi cái chân này ra hết đến lúc này mà mui ra à chân này ra chân này mà mui à đấy biết không nhá lì à chân này mà bay nào đấy chả đến lúc này mà mui đấy chả anh nhau nhau biết cái đi công mà cho nó đá này không mà chả cho nó lại cục đá chỉ biết chứ à không nhá lì mà lấy chồng mà mới xí ra chỉ lô nhà mà là biết thì mày cột đầu gì bà rồng chỗ cũ nấu sủi mà đóng khay này nấu bù chỗ cũ đóng khay ông mẹ sủi xin này chứ mà này à quẹt đồ gì à quẹt à quẹt ông mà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  chị chân chị chân chồng đó là chị chân chồng đó là cái đó gì đó gì để yến chú mà đâu mà để yến chú mà đi đấy đi đấy cái nhà đó là chị là đi đấy à cha cho nó đó đó chơi chơi như vậy đấy cha cái xem xem như này bia xem bia là bia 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 đồ gì bia cha ê bé ba đúng chưa? Ê nhà mà plaza ở bên đây cả free vào tòa nhà mới đi. Ừ, con này cho tòa mày. Đi rồi lấy béo, nè rồi lấy hàng lấy bì, cô số ba lô lô nè, ngã tâm mi lì đâu, ngã nè rồi lòng sáu khe ba bì la, ngã u bên nè nè mất số, bắt cô đi học đó, lấy sao nè mà về, cái u khổ lụp ba cô ye, cái u khổ lụp ba, cha bị mẹ lì, cái ye yên tuy, bắt cô ye cái lì, tâm mi ye lì u rồi. Dạ, nè à phê lô, xa phê bì, là nhu thủ bió lại chân nè. Khen chào ạ cô ye, xin tui ghê lì hà lì. Nhân nà nghe nì à bà rè ạ cô, nhân nà nghe nì à bà rè. Khá khá khá? Ờ, ạ tui yên mùi. Nè gô ngà chi à rà, chào bà bì hà. Đà mai mai tà rùi rùi nè. Bà rì nhà chuê bì, bà rì nhà nghe nì rông. Nè chi à rà, chuê chuê lăn lăn mà chi lại đà hà. Kê, nào cho chân. Nên nhìn em mà, bà rùi khăn chá nì à đấy, thù ra. Bà yê lù mà hậu bảo, chứ mà yê ở đây cũng biến rùi bì, tà mì yê lì yê xì yêu, yên lì lù lù bà. Ồ, bà yên thế thì à xì lù lên hả, ngà rù lê chì ra bè hả. Nên nô nè, ngà rù đi lòng chá chá nì là ghê ra, rù ở trong này nên đi bì bà bì. Hô kê tì bà rè. Ấy đó, ở trên nà đi à, nhít đà đi à không bà rè, thế ta nè chá yên. Đồ này hả, ông đang trả rồi, ở chán nhìn rồi, này là lý đã khu lộ, nên nhìn này mà, chơi chơi nhanh nhanh, mà thả lại chán mà hả. Ê, khách đạc ạ, đồ mấy đó lấy, nên ngạ, nên ở cháu ngủ, bà đã lâu mà chán mà cho lý đó. Đồ lấy, bà ở đồ nhì bây giờ mà lấy chú ra, bè đi bà mà lấy nhà mà nhé. Đồ đi yên đó, nên thôi, ạ cô chị nhà gì bây này nào bó. Bố tìm bố thay để chân chạy. Nhà mà biểu phía bà lên mẹ.
la me lo nan chan ni ra la nu na so yin phi ha lo wa ma hey ai di chin ko khana ya tha sa dukkha ba be sait the ma tin na de atai a ko ne la to ni ba la nga blu lo ya ma le ba be phi phi nga o a ko mat mi nai sa a chang no ma shi do ba u ma myin ji au saung mi nyet na lwe ni ya be kaung ne da ne ခုနဆိုနေတဲ့အမျိုးသမီးကသူ့နာမည်ဘာတူလဲဘဲရလဲဘဲမနေရလဲဒီအလုပ်ကိုရောလောက်တာကြားပြီလားဟာနေချမ်းမအောင်ဘတို့ထညာကနာမည်ဘာတူလဲဒီလုပ်လုပ်ချတာဘလောက်ကြားပြီလဲနေအောင်ထညာကမှတ်ဖို့နေရချီလားအဲ့ဒါမှမဟုတ်တကောင်ချင်းရင်ကောက်တယ်လူလားကြောချမ်းအော်မဟုတ်ပါဘူးအကူကမဟုတ်ပါဘူးဒီမိန်းကလေးရဲ့အတန်လေးကဟိုးလွန်ခဲ့တဲ့ကိုးနေဆယ်နှစ်လောက်ကကွဲကွာခဲ့ရတဲ့ကျွန်တော်ရဲ့အမျိုးသမီးအတန်နဲ့တူနေလို့အခုလို့မင်းမိတာပါဗျာအေးကြလူတူမချနာမည်တူမချအတန်တူမချဆိုတာအညာကြီးရှိပါတယ်ထင်ရကြောက်တဲ့ဇကားကြီးကဘာနဲ့တူတယ်လဲချို့တော့ဟိုနာမင်းမနာမှတ်မိပါတယ်တွာဘယ်ဘက်တင်ပါမှာပေါင်ပါတယ်ချို့တာလို့ချစ်နေပြီကြာခမညာတိတ်ရဲစရာပြောတတ်တာကိုဗျကဲပါဗျာဘာဖြစ်ဖြစ်ဒီမိန်းကလေးရဲ့အတန်ကိုကြားလိုက်ရတော့ကျွန်တော်ရင်ထဲမှာအတော်လေးကိုခံစားရတယ်ဗျာအဲ့ဒါကြောင့်ဟိုပြန်ပြီးတော့စိုးပြပြပါလားဗျာ။အော်ရပါတယ်ရပါတယ်။အော်တက်ထူတို့ချီရေနော်။အလဲကားတော့မချိုနိုင်ဘူးကြ။ဟုတ်ကဲ့ကျွန်တော်လူမှုရေးနားလဲပါတယ်ဗျာ။အေးလူမှုရေးကအရေးကြီးတယ်ကြောက်။လောကမှာလူမှုရေးမပါရင်ဘာမှအလုံးမချစ်ဘူး။ကဲငါ့နှမချိုပြလိုက်ချင်ကွာ။ तू ပြန်လာမယ်လို့နန်းချနေရလား။ဒါဆိုရင်ဖြေဟာလုံးဝမှာNi ye ne da kwe me khanai me nai ne ne sa tho wi me pye lai pa ro ne lat twe ye yin chin chin na na pyaw ma ne ma chit taw so na na chin chin mong ma ne lat twe ye yin yi yi mo mo pyaw ma ne da ri ya te yin di lu si pyan ke ba a mye da la ka maအေးဗျာဒီသင်းလေးကိုကြားလိုက်ရတော့အတိတ်ကဘဝကျင်မဖြစ်တဲ့ကျွန်တော်ရဲ့အချစ်ဆုံးကျွန်တော်ရဲ့ဇနီးစရိတ်သမားလေးနဲ့ကျွန်တော်တို့ရဲ့တာယာလှတဲ့အချစ်ခရီးကိုပြန်ပြီးတတိယနေမိရဗျာကဲကဲကဲရော်ရော်ခမားလိုချင်တဲ့ပတ်စံအင်းကြာကျေးဇူးပါပဲကြာဟာ9000နဲ့အေးလေခမားပတ်စံ9000နဲ့ထင်လို့လားဗျအော်ကြာထညာအောင်များတယ်ထင်လို့လားကြာပတ်စံလေး9000ကိုရဲ့ရဲ့ရော်ရော်ညော့ကြာမလို့ချင်းဟာခမရဘယ်လိုလုပ်လိုက်တာလဲဗျဟာဘယ်လိုလုံးရမလဲကြခမရပတ်ချံလေးနားတော်ငူညာတတောင်းကြောက်ရဲရဲရော်ရော်ယော့ထညာလိုချင်တတောင်းနံတရွက်အလကားဒါနာကျူးလိုက်မယ်ယူတော့ကြမှာထညာငွေကြီးနဲ့ပတ်တက်ပြီးကျုပ်ကိုလာမချော်ကားနဲ့ကြဟင်ခမရဗျဘယ်လောက်ပေးမှခမရအကျဉ်းထမ်းမှာလဲဗျထညာအနည်းဆုံးတော့တတောင်းနံတရွက်တို့တုံးလင်းငါရွက်တို့ထည့်နေတာဟောကြဟာဟုတ်ပါပြီဗျကဲကဲကဲခမရကြည်နေအောင်ဟောဒီမှာတတောင်းနံနှစ်ရွက်9000နဲ့တရွက်ထားခဲ့လိုက်မယ်ကျင်းနဲ့ပြီလားဗျဟုတ်ပြီကျင်းနဲ့ပြီကျင်းနဲ့ပြီကဲရော့ရပါတယ်ကြာကျင်းနဲ့တယ်ဝမ်းတာတယ်အားရတယ်ပီတိချစ်တယ်ကြာဟုတ်ကဲ့ဟုတ်ကဲ့ဒါနဲ့ခညာနာမည်ဘာလို့တုံးကြဩကျုံနာမည်လားကျုံနာမည်ကျော်ကြီးပါဩကိုကျော်ကြီးရလားဒါနဲ့ခမရနာမည်ကရောဗျဩကျုံနာမည်ကမစ္စတာတုတ်ကြီးရကြအေးဗျခမရနဲ့တွေ့ရတာဝမ်းတာပါတယ်ပျော်လဲပျော်တယ်ဗျဒါပေါ့ကြာကျော်ရမှာပေါ့ဟင်းအမ်ကိုငယ်ကျူရေးရှင်းမှာအာဗျာပြီးထွက်နေတဲ့လက်တူကြည့်ဦးတော့မကန့်ညမောက်ဗျာခမရလေဒီရော့ကွာဒီနေရာငါတော်တော်ဖီလင်းအောက်တော့တယ်ခင်နောက်ဆိုရင်ငွေကြေးကိစ္စအကူညီလုပ်ရင်လာခင်နော်ဟုတ်ကဲ့ဟုတ်ကဲ့အော်ဒါနဲ့ဒီအမျိုးသမီးလေးရဲ့မျက်နှာလေးကိုဖွင့်ကြည့်လို့မရဘူးလားခမရညာဖွင့်ကြည့်မလို့ဒါတော့ခွင့်ကြည့်ပါနောင်ကြီးရဲ့ဗျာကျွန်တော်တို့ဒါတောင်းကြမှာမျက်နှာကိုလုံကြီးအောက်ပြီးတော့ညလုံးပေါ်ရောက်တော့ချုံပြီးတော့ထားရတာချို့တော့ကြည့်နေပါနဲ့တော့ကြာအေးပါဗျာမကြည့်နဲ့ဆိုလဲကြည့်နေတော့ပါဘူးကဲကဲခမရတို့လည်းသွားနိုင်ပါပြီကျွန်တော်လည်းတိုက်ပေါ်ကိုပြန်တက်တော့မယ်ဟုတ်ကဲ့ကျေးဇူးပါပဲကြာကျေးဇူးပါကျေးဇူးပါဟဲ့ခက်ခက်ရှင်နင့်ကြည်ရတော့အားမရပါဘူးဟာ
ို့အလုပ်တွေကလည်းအားလုံးအချင်းပြေးနေတာပဲဟာနင်ဖာတွေညနာမတားမယားဖြစ်နေတာလေဟုတ်သေးပါဘူးခုနကပတ်ချံလာထဲတဲ့လူကိုကြည့်ပြီးနင့်အမူအရာတွေလည်းတညိုကြောင်းနေတယ်ဘာဖြစ်နေတာလဲနောက်ကြောချမ်းညီမပြောလေပြောပြချင်ပါတယ်ပြောလေပြောမထွက်ဘူးဟာနင်ကကြီးကတညိုကြည့်ပါလားဟာဟေးဟုတ်ကဲ့ညီမပြောလိုက်ညီမအတွက်ကြောင့်ဂုံတိတ်ကထိခိုက်သွားနိုင်မယ့်အခြေအနေတွေပေါ်လာနိုင်စရာအကြောင်းရှိတယ်။အာငါနားမချင်းလိုက်တာဟာနင်ကလေဒီလိုပါအခုညီမပြောမယ်ညီမရဲ့ဘဝတစ်စစ်ချိုးကအဖြစ်ပြက်တယ်ကိုသမီးလေးကိုပြန်မပြောပါဘူးလို့ဂတိပေးမယ်ဆိုရင်ညီမပြောပြမယ်ဘလို့လဲအေးနင်ကလေဟာသတိနေကြနေတာပဲနေမသိစေခြင်းနဲ့ဟာနေသမီးလေးကိုမသိစေရပါဘူးဟာခုနကလေခြံကြီးလေးကနေထွက်ပြီးတော့ညီမတို့ပတ်စံထဲတဲ့အမျိုးသားမှတ်မိရဲ့နော်ဟာသူ့မှာတွေ့ခဲ့တဲ့ဟာမှတ်မိတာဘွာဘာဖြစ်လို့လဲကြောချမ်းအဲ့ဒီလူရဲ့နာမည်ကကိုကျော်ကြီးတဲ့အေးနားတိရဲ့လေအဲ့ဒီကိုကျော်ကြီးဆိုတဲ့သူကမညောင်မွေးလို့နာမည်ပေးထားတဲ့သမီးလေးရဲ့အဖေရင်ဟမ်ချိတ်ဝင်ရကြာကောင်းလာကြီးလားခက်ခဲရဲ့ကဲပြောချင်ပြောချင်အချာဖော်မိမှာတော့ချုံချုံချီချီလေးချစ်တော့နားတော့ကြောက်ကြကြမှာဟာကြောက်ကြကြမှာဒီလိုပါဒီလိုဒီလိုဖြစ်ရလေညီမရေတကယ်တော့နင့်အဖြစ်ကအထက်တန်းလွာရဲ့ပုံညံ့တဲ့ဇယိုက်အောင်မှာဘဝကိုလှုပ်ကြံခက်ခဲရတဲ့အဖြစ်မျိုးပါလားအင်းဘာပဲချင်းချင်းသူ့အဖေနဲ့သူ့သမီးလေးကိုပြန်တွေ့ပေးဖို့တော့ကောင်းနေညီမရဲ့သမီးလေးကိုသူတို့မြင်းမသိသွားခဲ့ညီမလိုပဲသူတို့ကြည်ဖြူကြမှာမဟုတ်ဘူးညီမနဲ့ပတ်သက်ပြီးသမီးလေးကိုစက်အထင်သေးနေကြအောင်မေနေကြအောင်မယ်ဒုက္ခပေးကြအောင်မယ်လေဒါငင်းထင်းလို့ပါဟာဒီလောက်လဲခလေးအပေါ်သူတို့ရက်ဆက်ကြလိမ့်မယ်မဟုတ်ပါဘူးဟာသူ့ဝေတရားလုံးလဲရှိသားပဲကဲကဲနေစိတ်ချမ်းသာအောင်တော့နေပြီးတော့ကြလာနေတောင်းထားတဲ့ဂရီအတိုင်းတမီးလေးကိုကြံမကြောပါဘူးလို့နာဂရီပေးတယ်ဟုတ်လားအေးအေးလောကမှာမင်းမှာတစ္ဆာလူမှာဂရီရဲ့သမီးလေးကိုဥကြော့ကြရအောင်မယ်တခြားတော့မဟုတ်ပါဘူးသမီးရဲ့သမီးဖေဖေကိစ္စပါရှင်သမီးဖေဖေကိစ္စဟုတ်လားဘာနဲ့မမေကပြောသမီးမှာနည်းနည်းလေးလေးကအဖေမကြည့်ဘူးဆိုအဲ့ဒါနင့်အမေကနင့်ကိုညာထားတာဟာညာထားတာနင့်မှာအဖေရှိရဲ့မြူတဲကတသိဥကြော့ကြီးဆိုတာငါသမီးလေးရဲ့အဖေပဲအေးတမီးလေးမမွေးခင်ကတည်းကတမီးမိမိနဲ့လန့်ခွဲလာခဲ့ကြတော့ကြက်ကြက်တသားရှင့်နေတာဒီနေ့အထိပါပဲကွာအဲ့ဒီတထင်းဥကြောင်ကြီးဟာတမီးရဲ့အဖေပါလို့တမီးကိုကြံမပြောဖို့တမီးအမေကမှားထားတာနဲ့ဦးလည်းတမီးကိုဘယ်တော့မှကြံမပြောပါဘူးတမီးရဲ့ဟင်ဦးကလည်းမပြောဘူးလားဆိုရယ်တမီးအကုန်လုံးပြောပြီးနေပြီဟာတောက်ကျိုးနေဟုတ်တာပဲဟာဦးတမီးကိုသမီးလေးနဲ့တွားပြီးတော့တွေ့ပြီးသမှာဦးရယ်အင်း
တမီးပြပြကိုတမီးတွေးချေလို့လို့ပါတမီးတွေးချေလို့လို့ပါဦးရဲ့နော်ဟာတော့ကျိုးနေတာပဲဟေးဟေးအင်းသူ့အမေကဖွင့်မကြောပါနဲ့ဆိုတော့ပိတ်ထားတဲ့ကြားကနေဖွင့်လဲကြောပြီးပြီနာကိုတိုင်းမှာလိုက်ပို့ပေးတယ်ဆိုတော့ဂရိမတီယာကြတော့မှာပေါ့တမီးလေးရဲ့တမီးကိုကျင်တမီးကိုလိုက်ဖို့ပြပါဦးရယ်တမီးပြပြနဲ့တွေ့ရင်ဘာတကားတခေါ်မှမပြောပါဘူးအဖေမနာလို့မရတမီးကျင်တော့ပါပြီတမီးပြပြနဲ့တွေ့ချက်လို့လို့ပါဦးရယ်နော်လို့အင်းခတ်လိုက်တာနော်ငေါခတ်လိုက်တာဒီကိစ္စငါဘယ်လိုလုပ်ရပါမလဲနာပကြက်ကူကရှာချောင်းနဲ့ပကြက်ကဲငါတမီးလေးဒီလောက်တော့တမီးပြပြကိုတွေ့ချင်းမြင်ချင်းနေရင်အူကပဲနာမည်ပြက်ခံပြီးတော့ကြံစီဆောင်ရွက်ပေးရတော့မှာပေါ့လေမနေ့ဖန်ဟိုငါတမီးလေးဥဥနဲ့လိုက်ခဲ့ကြမ်းလားဟာဝဲနာရဲ့တာဦးရေဝတ်တလိုက်တာအေးအေးလေဖေရဖေရလာပါဦးလာကြပါဦးကိုတုံးကြီးရေကိုတုံးကြီးရေဟာဘာတော့ဟာလာပါဦးကိုတုံးကြီးရေဒီမှာခက်ခက်ခက်ရေချိုးရေချော်လဲတာလားမသိဘူးဘိုက်မှာဝက်ချုံကြီးထိတ်ချင်းပေါက်နေတယ်ရှင်လာကြပါဦးရှင်လာပါဦးအာတွေ့တယ်လေရဲလုံးပါလားဒုက္ခပါပဲဟဲ့ဟဲ့သူအသက်မကြီးတော့ဘူးခရှင်ဟုတ်တယ်သူအဲ့မရှိတော့ဘူးတင်းပြီးတင်းပြီးဟာခက်ခက်ခန့်တယောက်တင်းသွားပြီးဟာဘာလို့လို့ ਨੇ တမီးလေးညာမွေးရမိခင်ခက်ခက်ခန့်တယောက်ရှုံးတာတော့နှစ်ရက်ပြည့်ပါပြီလားသူတို့တာမီးခွားကလည်းဘယ်တော့ကဝစ်ကျူးတွေကြောင့်တမီးဖြစ်သူကလည်းဖခင်နဲ့ရှင်ကွဲကွဲမိခင်နဲ့လည်းတီကွဲကွဲနေရရှာပါလားအဲလူဘဝတူတူလေးမှာလောဘဒေါသတွေရဲ့ငါချိုးတဲ့အတ္တတွေရဲ့ကြောင့်ပြောရမယ့်ဘဝတွေမကြော်ရရှင်ရမယ့်ဘဝတွေမရှင်ရနေရမယ့်ဘဝတွေမနေရဖြစ်နေပါလား။ လူတွေလူတွေလူတွေမိမဘာတော့ရှင့်အေးနင်မကြောက်လားဟာဘာကိုတော့တချင်းတန်လေးတချင်းချိုးနေတဲ့အတန်းကြားတော့ကြားရဲ့ရှင့်အေးအဲ့အတန်းကဖြုံပတော့ပြီဖြစ်တဲ့ညာမွေးလေးရဲ့အမေခက်ခက်ခန့်ရဲ့အတန်းနဲ့မတူဘူးလားဟာအေးဟုတ်တယ်နော်ဒါခက်ခက်ခန့်ရဲ့အတန်းပဲရှင့်
Eh, so, ada jora. Dah bermula, dua tiga kaum mari, suami ada pin le pin naik nabe. Eh le, apa yang pin? Malu, ada yang cari aku. Tuan Jin, macam kau lah. Tuan Jin ada mama aku. Eh, dah jauh Tuan Jin, kau ni siapa tu? Aku dah lupa ni. Siapa mula yang jadi aku pin nabe? Tua pin, tang pin, hu pin, di pin, tua jauh mui me, tua jauh jauh mui me. เฮ้ไม่มาพาเราเสียที่มีเรื่องมีก็จะเป็นพาลี่อาจีชาดาระฮะแต่เราเล่าจบไหมนารุเพี้ยบียองชายมาดาวน์ละอ๋อเสียงอาตมิวเฮ้มาดูเลยฮะนี่เนี่ยนาโกมัวจีจังนาโอจีจีจังเอาแม่ดาวน์มาป้าไปเพี้ยยายเป็นไรดูจะมาวะ เออแค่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 แค
ตุเปลี่ยนละเมลูนี่ตินนี่ดาลาตาโซยินพี่อาโลวะมานี่ยินนี่ดากวยเมแค่นายเมนายเนนี่ซาตูพี่เมเปลี่ยนไล่ปาโดนี่ละตุยแกยินจินจินนานาเปียวปานี่มิจิตอูซูนานาจินจินมงบานี่ละตุยแกยินยียีมมม ปิ้วปาเนี่ยตะติยาเตยตินลูติเปียนเกปาอเมรละกันมาเฮ้บรอขะญาขะญาจโนขะญาจโนมาไม่ติละจ่ามาไม่บาเด้เปีย ဒါပေမဲ့ဟိုတလောကအမျိုးသမီးဆိုတဲ့တရှင်နဲ့တူးနေလို့ကျွန်တော်စိတ်ဝင်စားပြီးနားထောင်နေတာပါဒါနဲ့ဒီကလေးမလေးကအခုရဲ့သမီးလေးလားဗျဖေးပေါ်ကြလက်ရှိအရှင်နေရတော့ကျွန်တော်ရဲ့မွေးစားသမီးလေးပဲရှိပါတော့သူကမွေးစားသမီးဆိုတော့ဟိုသူ့မှာမိခင်ဖခင်အရင်တွေမရှိကြတော့ဘူးလားခမညတုံမိခင်အရင်ကတော့လွန်ခဲ့တဲ့ရက်ပိုင်းအထိ ရှိခဲ့တာပေါ့ကြာဟိုတလောကကျွန်တော်နဲ့ပါလာဟာပြီတချင်းချုံတဲ့မင်းကလေးကဒီကလေးမလေးရဲ့အမေပေါ့ကြာအခုတော့ဆုံးသွားတာတောင်းရဲ့လောက်ရှိပါပြီကြာဗျာဆုံးသွားပြီဟုတ်လားအဲနောက်ပြီးဒီကလေးမလေးရဲ့အမေကလေးအဖေကတော့လူချမ်းတာတူပေါ့ကြာအော်ဟုတ်ကဲ့သူ့အဖေနဲ့အမေအထက်တန်းလွန်ချမ်းသာနဲ့ ပကတနာမြမမှုကြောင့်ကိုလေးလက်ဝန်ကြီးနဲ့သူတို့လင်မယားချင်းကွဲကွာခဲ့ရာကဆရာပေါ်ချာဟာဒီကလေးမလေးရဲ့ဘဝကငါအဖြစ်ဖြစ်နဲ့ဒုံစံနဲ့လာတူနေပါလားကဲကျွန်တော်လည်းအချိန်မရှိလို့
တော့ကင်ကြည့်ပါဦးနော်ဟုတ်โอเคโอเคဟုတ်ဟုတ်အော်ရောက်ပါဗျာခင်ဗျာရောက်ရောက်ရောက်ပါကျွန်တော်ဒီကလေးကိုမြင်ကလေးကရင်ထဲမှာလဲခံစားရပါတယ်သူ့ဘဝလေးကိုလဲတနာမိလို့ကျွန်တော်ငွေ5000ထွက်လိုက်ပါတယ်ခင်ဗျာဒီငွေ5000ကိုဒီကလေးမှလေးအတွက်အသုံးဝင်မဲ့ပစ္စည်းတစ်ခုခုဝယ်ပေးလိုက်ပါဗျာနော်နော်နော်ပေးပေးဟဲ့တမီညာမွေးအာနင်ဘာလို့ရှောက်ခေါ်နေရလဲနဲ့ဦးကပြောရောမြို့ထဲကတသိန်းဦးကျော်ကြီးဆိုတာတမီးရဲ့ပေပေဆိုဟာဒုက္ခပါပဲကြောင်းငါရိုက်မိတော့မယ်ဖေဖေးတယ်ငါ့ကိုတောင်းတိတ်ချမ်းတမီးပေပေကိုပေပေလို့ခေါ်မိရဲ့တွန်းတမီးမအပြီးရှိရဲ့လို့ရိုက်ပါဦးရဲ့ရိုက်ပါသမီးဘဝမှာနေငယ်လေးတဲ့အောင်ဖေဖေလို့တကားမှမကောဘူးလို့ဒီရဦးဟောသမီးဖေဖေလို့ခေါ်မိရပါသမီးလေးရဲ့သမီးရဲ့ဒီကလေးကကျွန်တော်ကိုဖေဖေလို့ခေါ်ရအောင်ဒီကလေးကဘသူကနေပြီးကျွန်တော်ဟာသူ့ဖေဖေပါလို့ပြောပြထားဘူးလို့လေဗျာဟမ်အေးကြာဒီကိစ္စဟာကျွန်တော်အကျစ်ပါကြာကျွန်တော်အကျစ်ပါကလေးအမေကဖုံထားဖီထားတဲ့ကြားကကျွန်တော်ဒီကလေးကိုဖွင့်ပြောမိရုံနဲ့မကောက်ဘူးအခုလိုလိုက်ပြမိရတာဖြစ်နေပါတယ်ဒါကြောင့်အခုလိုမဖုံးနိုင်မဖီတိုင်းကိစ္စတွေပေါ်ပေါက်လာရတာပါကျွန်တော်စိတ်မကောင်းပါဘူးကြာအမှန်တော့လူကြီးမင်းတိတ်ခါကြမှာချိုးလို့ဗျာဖွင့်မကျော်ပဲနေခဲ့တာပါဖြစ်ရလေဗျာလူကြီးမင်းခွင့်ကြုံမဲ့ချိုးရင်ကျွန်တော်ကြောက်ကြပါမယ်ဒီကလေးရဲ့ဘွားဟာဒီလိုပါလူကြီးမင်းရဲ့ဗျာဒါဆိုဒါကျွန်တော်ဒါကျွန်တော်သမီးလေးပေါ့နော်ဟုတ်ပါတယ်ကြောင်ဟုတ်ပါတယ်နော်ဟုတ်ပါတယ်ဟိုနေ့ကပါလာတဲ့ရုပ်ပြက်စင်ပြက်အမျိုးသမီးကကျွန်တော်ဇနီးခံပေါ့နော်ဟုတ်လားဟုတ်ပါတယ်တကယ်တော့ခက်ခက်ခရင်ဘွားဟာသူ့အသက်မဆုံးပါခင်အချိန်ထိကျွန်တော်တို့ကိုအားကိုးပြီးနေရရှာတဲ့တကောင်ကျွတ်တညံ့တာပါကြာဗျာခံတဲ့သမီးလေးဘယ်ဘွားရောက်ရောက်သူတို့ဘောမှာကျွန်တော်ထားတဲ့ချင်းချင်းမြစ်တာဘယ်တော့မှပြောင်းလဲရင်းချင်မတော်ဘူးဆိုတာခိုင်မြဲတဲ့ကျွန်တော်ရဲ့အသည့်စိတ်တည်းနဲ့ကျွန်တော်တက်တည်ပြပြရစီဗျကျွန်တော်တက်တည်ပြပြစီကျွန်တော်အခုနေနေရတဲ့လူချမ်းသာဘဝကြီးကိုဆွန့်လွတ်ပြီးသမီးလေးနဲ့အတူတူခံနေတိုင်းခဲ့တဲ့ခိုင်ရဲ့အငွေတက်တွေရှိနေမဲ့အခုကြီးတို့နေတဲ့နေရာမှာသမီးလေးနဲ့အတူတူလိုက်နေပြရစီဗျလိုက်နေပြစီဟာကြာဒါတော့ချင်းနေမှာဟုတ်ဘူးကြခညာရဲ့မိဘတွေကခညာအမျိုးသမီးဖြစ်တဲ့ခက်ခက်ခံကိုယ်တော်မကြည့်ဘူးလို့ဘဝချိုးတဲ့ရောက်အောင်တုံ့မို့ကြတာလေကြာညာမွေးလေးကခညာနဲ့ခက်ခက်ခံနဲ့ရတဲ့တမီးလေးဆိုတာသာတိတော်ရင်ညာမွေးလေးလည်းဒုက္ခရောက်တော့မှာပေါ့ကြာအင်းဗျာကျွန်တော်မလဲကိုတမီးလေးကိုတော်မဆောက်ရှောက်ရတဲ့ဘဝမဆောက်ရှောက်နိုင်တဲ့ဘဝကိုရောက်နေပါလားဒါပေမဲ့လေတမီးအေးဖေဖေတမီးလေးရဲ့ဖို့ဖို့နဲ့ဖောဖောကိုဖေဖေနားလည်အောင်ကြောက်ပြလိုက်ဦးမယ်နော်နောက်နေ့ကျဖေဖေသမီးလေးကိုလာခေါ်ခဲ့မယ်နော်နော်သမီးဟုတ်ကဲ့ဖေဖေအေးသမီးလေးဟုတ်ပြီဒါဆိုဖေဖေသွားရမယ်နော်သမီးနော်ဟုတ်ပြီသမီးသွားရမယ်နော်အေးတက်တက်သမီးဟေးတက်တက်တက်ဟုတ်တက်တာဖေဖေကိုတို့ကြီးအကျွန်တော်သွားလိုက်ပါဦးမယ်ခင်ဗျကောင်းပါပြီရာကောင်းပါပြီကောင်းပါပြီThank you.
ညတကောင်ကြီးတေပောက်ချင်းနဲ့ကိတ်ချကလည်းအတော့ခက်ပါလားညညချိုးဘိုက်ကချလမ်းလေးကိုတက်ကြည့်မိတော့တေချင်းကျိုးတွေကာလနာတွေမတာမတွေကခြာပြတောက်ပြလူမှုကြီးလည်းနားမလဲအချိန်နည်းနဲ့အချိန်ကလည်းမတိကိုမှဒီတို့တင်းနာတွေကြည့်ပြီးဘိုက်ကချချစီရချိုးလို့လဲဘာမှမချိချိတ်ချင်းရဲတယ်ချိတ်ချင်းရဲတယ်ဟွန်းဟာဟာတမီတမီလေး ให้ตะมี้เลยให้ตะมี้เนี่ยหมวยเลยไม่จี้ดอบาล่ะฮะเฮ้ญาตะกองนี่เป็นญาณถ่าตั้วบาเลยเฮ้เฮ้ไม่มาเฮ้อืมอ๋อมาตามากก็เลยเฮ้ถ่าอ๋องหาถ่าอ๋องอืมอ๋อบาเลยตอชิงก็เลยเฉยไม่ใช่คําพี่จี้จ้ามาเอ๊ะขณะถ่าอ๋องเฮ้ดีมาญาณมุเลยไม่จี้ดอหูฮะเอ๊ะฮะดีโลญาณตะกองนี่ตะมี้เลยญาณมุยาเบ๋อตั้วดาโหกูตกจี้เอ๊ะ เฮ้ไม่มาบ่าร้องชิเฮ้ดูดูดิจุยๆๆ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 
อ้าอะกูตะมี้อ่ะเลยเปเป้ก็เลยช่วยอ่ะพี่เปเป้อ่ะเนี่ยตูรู้นี่แหละไอ้อิจี้มาตะมี้ก็คว้าท่าแม่เปล่าเลยเมเม้อ่ะเมเม้อ่ะตะมี้ก็เปเป้เนี่ยซื้อจ่าเลยวะเนาะถ้าเจ้าเมเม้อ่ะอ๋อเมเม้ตะมี้ก็นั่นตุ๊ๆเนี่ยมาตะมี้ก็นั่นไล่ไปแล้วเมเม้เนาะเมเม้เนาะญามวย เฮ้เฮ้โอ้เนี่ยน่ะบ่าลงน่ะเลยตะมี้ตะมี้มีเมนน่ะสกาเปล่าเนี่ยบ่าอ้าขัดตัวล่ะเว้ยเกลาลาซันถ่าๆๆอ๋อตะมี้มีเมนน่ะสกาเปล่ามาอ้าติคลีมากว่าเกถ่าจ้ะเฮ้ลาเฮ้ถ่าเฮ้มึงมาเฮ้ญาม่วยโหสั่วขอจ้ะอ้าวกูตกจี လူလောကဆိုတာအတော်လေးကိုစမ်းကြပါလားနော်မနေ့ကပဲစိတ်နဲ့ပါနဲ့စီစဉ်ဥစ္စာကျွယ်ဝစွာနေလာခဲ့တဲ့မြို့မြင်တဲ့ဘုံတတိယကြီးတယောက်ရဲ့ဘွားကဒီနေ့မှလည်းပိုင်းလောင်လိုက်တဲ့မိတယ်မှာသူရဲ့ကျွယ်ဝချမ်းသာတမျှဂုံပကဒနာအလုံးကိုမြို့နိုင်ပြစ်လိုက်ရတာပါလားဟုတ်တယ်ဗျဟာဟိုမှာကြည့်လေဗျမိလောင်ပြင်ပြဘုံဘေးမှာထိုင်ကုန်နေတာမြို့ပြတတိကိုကျော်ကြီးရဲ့ဘိန်းနဲ့အမေ
မလေးလေးကုံမာပြီကုံမာပြီတော့ကုံမာပြီကုံမာပြီကျုပ်တို့လည်းရှိစုမစုလေးမိရဲ့ကိုအကုန်ပါလို့ကုံမာပြီတော့ကျုပ်တို့ဘယ်လိုလုပ်ကြမလဲဟင်ဘယ်လိုလုပ်ကြမလဲပြောပါဦးဟိုးလည်းလောက်တော့လဲဝမ်းနဲ့မနေပါနဲ့ကွာပစ္စည်းသင်္ကာရလူသင်္ကာရဆိုတာဒါဘောကွာအဲ့ဒါပဲမဲ့လေဘယ်ပစ္စည်းတွေဘလောက်ပဲမိတဲ့ပါပါမင်းမဝေထားတဲ့စင်တစင်သာရှိသေးတယ်မဟုတ်လားမိမရဲ့တို့အရာလေးတွေထုခွဲရောင်းချမယ်ဆိုရင်ရုပ်ရဲ့ဆင်းရဲတော့မဖြစ်လောက်သေးပါဘူးကွာအိုးရှင်ကဘာသိလို့လဲကျုပ်တို့တထေးတွေဆိုတာသခိုးရံကြောက်ရဟိုခွေးတွေဒဏ်ကိုကြောက်ရနေမလို့အစ်စ်တွေမှန်သမျှကျုပ်အခုလုံးတိတ်ထားတာကျုပ်ခုဝှက်ထားတာတွေအတူတွေတော့အတူတွေအစ်စ်တွေအခုလုံးမီးရဲပါသွားပြီကုန်ပါပြီတော့အောင်မလေးဗျာဒီလိုဆိုရင်တို့တကယ်စင်းရင်သွားပြီပေါ့ဟမ်တကယ်စင်းရင်သွားပြီပေါ့ဒုက္ခပါပဲမိန်းဩတာရဲ့ကြည်ပါဦးလူမြင်လို့မကောင်းကြသေးရဲ့လားရှိသူမဆုတွေလည်းကုန်လူကိုလည်းမီးလောင်ခံရတယ်ဒုက္ခတွေတတိကြီးတက်ပြီအမေတို့ဘဝတော့ပြတ်ပါပြီသားရဲ့ဘဝတွေတော့ပြတ်ပါပြီဖြစ်ရလေအမေရဲ့အေးငငယ်တုန်းကပစ္စည်းတင်ခါရလူတင်ခါရဆိုတဲ့စကားဟာငါတို့နဲ့မဆိုင်ဘူးဆိုပြီးတော့မင်းတို့ငါတို့ကဗကသနကုံမောက်ခဲ့ကြတယ်ဟမ်ဟုတ်ကဲ့တို့မှာနေစရာချမ်းသာလို့ရင်ဘာမှအားကိုးစရာမရှိတော့ပါဘူးတားရဲ့ဒီလိုပဲဖေဖေရဲ့ဖေဖေတို့မှာအားကိုးရမယ်ကျွန်တော်ဆိုတဲ့တားတယောက်တော့ရှိပါသေးတယ်ဖေဖေရဲ့ဒါတော့စားဖို့တောက်ဖို့နေဖို့ထိုင်ဖို့အတွက်ဖေဖေရောမမေရောဘာမှမပူကြပါနဲ့ကျွန်တော်တို့ဘောမှာစေတနာအပြည့်အဝနဲ့ကိုကြီးဆောက်ရှောက်မဲ့မိတ်ဆွေတွေရှိပါသေးတယ်ဖေဖေရဲ့ဟိုဟိုအဲ့အဲ့ဒီလူတွေစီကိုလေကျွန်တော်ခေါ်သွားမယ်နော်နော်မေမေအေးအေးအေဟာကိုကြော်ကြီးပါလားဟုတ်ဟုတ်ကဲ့ဟာဆင်းရဲနောက်ကပါလိုက်လို့နောက်ကဘာလဲဗျဟမ်တို့လုံးလဲမိတွေလောင်လို့ပါလားဒိုင်ရန်တန်ချက်တွေ ਨੇ ဘာလဲကြသူတို့ကတောင်ကြားတင်တန်တက်ဖို့ညထောက်လာတာဗျဟမ်မဟုတ်ပါဘူးအထွေရင်မှုကြီးရဲ့ဟောတာကကျွန်တော်ဖေးဖေးပါဟမ်ဟုတ်လားဟုတ်ကဲ့ဩဒီဟာဒီဘက်ကကျွန်တော်မမေပါအိမ်မိလောင်လို့ဘာပစ္စည်းမှပြန်မရပဲကိုတော့တော့ရောက်နေပါတယ်။စားစရာလည်းမရှိ၊နေစရာလည်းမရှိဖြစ်နေလို့ကျွန်တော်ဒီကိုခေါ်လာခဲ့ရတာပါ။အေးပေါ့ကြာ။ကျုပ်တို့ကလူမှုရေးအရာချုပ်ရင်အလုံးကူညီရမှာပါ။အဲ့ဒါပဲကြ။လော့တာမှာအချင်းမချင်းရင်ရေးတောက်တာတော့တော့ကြာညက်တယ်ချူတာ။အော်အော်အော်ဥထိုင်ဥထိုင်ဥထိုင်မှာဟုတ်ကဲ့ကျေးဇူးတင်ပါတယ်။အင်းအင်းအင်းအဲ့ဒါကြွတာ။ဟုတ်ကဲ့ဟုတ်ကဲ့။အဲညည်းတဲ့ထင်းပြီးတော့ချာချာဘူပဲစူးစားတာကိုကြတော့ဒုက္ခတဲ့နောက်ကျုံငါပဲငါနဲ့တင်ငါနဲ့ဘဝင်ညှင့်နေကြတဲ့အတ္တဆိုးတာတော့မချိကြတဲ့လူတွေအနေနဲ့အတ္တကိုနတ်အတ္တဒါမှမဟုတ်အနတ္တလို့ဟောခဲ့တယ်မဟုတ်လားကြဟုတ်ပါတယ်တကယ်တော့လူကိုလူချင်းအထက်ရောလောင်နဲ့အောက်တန်းလွှာအမြင်ကျုံတဲ့အနေကျုံစိတ်ကြောက်နေသူနဲ့မကောင်းတဲ့သူမွေးကလေးကအတေလေးမွေးလာရမယ့်သူနဲ့အရှင်လေးမွေးလာရမယ့်သူပြည်သူပြည်သားတွေအတွက်အာကိုအထာပြုရသူနဲ့အကုံဝိုင်းပြီးလှုပ်ချင်တဲ့ပေါအောင်မဟုံမဟတ်လှုပ်တတ်တဲ့ဇူးတာကိုအနည်းဆုံးဥပမာပေးရရင်နန္နတိနဲ့နှက်ခန်းနေလို့ပါပဲနန္နတိဆိုတာအလုံးလိုက်ပြစ်ကျွေးပြီးလူအလုံးတွေအတုံးဝင်သလိုနှက်ခန်းနေတတော်ဟာလဲအလုံးတော့ပြည်သူပြည်သားတွေအတွက်အထောက်အကူဖြစ်ရှင်ပါပါအဲကဲတီးတော့တန်ဖိုးချင်းကွာတလို့အတုံးဝင်မှုချင်းလဲကွာပေမဲ့လူသားဆန်သူတိုင်းရဲ့စိတ်တဘောဓာတ်ချင်းကတော့အတူတူပါပဲ။ဘာပဲချင်းဒီကြမ်းန်းလေးကိုတော့နန်းနဲ့သီးနဲ့နှက်ခမ်းနီးဆိုတဲ့နာမည်လေးပေးပြီးအဆုံးသတ်လိုက်ကြရအောင်ကြာ။အလုံးပဲနှက်ခမ်းနီးလေးရဲ့တန်ဖိုးကိုသိရှိနားလဲပြီးအလူဒနာပြုနိုင်ကြပါစေခင်ဗျာ။
အားလုံးကိုထူးပြင်ကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်အခုစာရန်လေးကိုပြီးဆုံးသည့်တိုင်အောင်နားတော်တာဆင်ပေးသလိုနောက်ပုတ်ကျွေမှာလည်းယခုပဲဆိုပြီးဆုံးသည့်တိုင်အောင်နားတော်တာဆင်ပေးပါအောင်လို့မေတ္တာရက်ခံတောင်းဆိုကြရစီခင်ဗျာအားလုံးပဲကိုယ်စိတ်နဲ့ကြမ်းမှချမ်းသာကြပါစေခင်ဗျာ